တော့ပိတ်လိုက်ပြီပေါ့เนาะကျမကြီးကိုဗစ်ကာလလော့ဒေါင်းလည်းမပွင့်သေးဘူးဆိုတဲ့အခါကျတော့ဒီကလေးပိတ်လိုက်ပြီဘာကြောင့်ပိတ်တယ်လဲအဲ့ပြိတ္တတွေကတိတ်ပြီးတော့များတယ်တိတ်ပြီးတော့များတဲ့အခါကျတော့မတ်စတာဖို့လည်းတတိတော့ပြီးတယ်ဆက်လက်ကိုဆေးဖို့လည်းညွန်ပြပြီညွန်ပြညာတော့လေလိုက်နာတဲ့သူတွေရှိသလိုမလိုက်နာတဲ့သူတွေလည်းတိတ်ပြီးတော့များတယ်အဲ့ကြောင့်လူတွေကတိတ်ပြီးတော့များတဲ့အတွက်ကြောင့်မို့ဒီကလေးဒီချိန်ကစပြီးတော့အခုတမန်စီတီကိုခေတ္တခဏလော့ဒေါင်းမပွင့်ခင်အချိန်ထိပိတ်ထားတာပေါ့အဲကျမရေးဌာနကနေပြီးတော့မှအကြောင်းပြန်ချက်ထူးခြားတယ်ဆိုရင်တော့ဒီတမန်စီတီမှာပြန်ပြီးတော့မှငကုလို့ဖရာဘူးဧည့်သည်တွေကိုပြန်ပြီးတော့မှလက်ခံဖူးမြော်ဖို့ပြန်ပြီးတော့ခွင့်ပြုมาပါအခုလောလောဆယ်တော့ပိတ်ထားပါပြီရည်ရွယ်ချက်ကဖရာသာသနာအရာတောက်ဖို့အတွက်ပဲဆောင်ရွက်ခြင်းဖြစ်ပါတယ်ဂင်းတွေဝင်ဖို့အတွက်ဆောင်ရွက်နေတာမဟုတ်ပါဘူးဆောင်ရွက်ခြင်းဆောင်ရွက်ခြင်းနဲ့ဂင်းတွေဝင်သွားတာကတော့စောစောပြောခဲ့တဲ့အကြောင်းနဲ့အကျိုးပဲဖြစ်ပါတယ်ဦးဇင်းတို့ဒီတမစီစီကိုဆရာတော်ဖရာကြီးဆရာတော်ဘောအေကမဟာတုဌာနာစီရဆရာတော်ဦးသူမနာကနေပြီးတော့စောစောပြောခဲ့တဲ့အတိုင်း2016ခုနှစ်တရင်ကျော်လာဇန်ငါရဲ့ဒိုရီမော6ရက်အဲ့တည့်ရက်မှာစပြီးတော့တိဆောက်ခဲ့တာပေါ့အဲ့တိဆောက်ပြီးတဲ့အခါကျတော့အခုဦးဇင်းတို့2020ခုနှစ်ထဲရောက်လာတဲ့အခါကျတော့3နှစ်နဲ့6လကာလအတွင်းမှာဦးဇင်းတို့ဒီတမစီတီတွေကအားလုံး403စုမှန်လဲကပ်ပြီးပြီဒီကြောက်စာတရားတော်ဖြစ်တဲ့ကြောက်စာတွေကိုလည်းဟောပေါ်ပူဇော်ထားပြီးပြီးအလုံးပြီးတာက403ပြီးပါပြီအဲတီမဲ့အရေးအတွက်ကြတော့ဦးဇင်းတို့1390တီမှာဖြစ်ပါတယ်